ေကစနေနေ့ဖြစ်တဲ့အတွက်ဒီဆောင်မယ်ကော်ဖီတောက်ပါမယ်ပြင်းနေစီတဲမကြီးရောစီထဲလိုက်ပါအောင်မယ်ပါမှာတော့အမေကြီးရဲ့ Dragon Pop မောက်ချက်ဖြစ်ပါတယ်ဟုတ်စိတ်ရဲ့ရောဒီနေ့တိုင်းပါတယ်ကောင်းလေးလေးစက်ရှိပါတယ်သူဆိုင်မှာတခုထူကြတာသူမှာအရှိနေမယ်ကြောက်ရနေနေဟန်နေပါတယ်ဒီစားလိုက်ကျွန်တော်မောရလို့ထမင်းတစ်လုံးနဲ့ပါစားပါတယ်ညာတော့စံကြောကကော်ဖီဒီပါစိုင်ခွဲဖြစ်ပါတယ်ချက်ပုံကောင်းပါတယ်။ဣတလီငွေတက်လေးတော့ရပါတယ်။ကော်ဖီတစ်ခါတော့အနည်းဆုံး၅ဒေါ်လေးစားရှိပါတယ်။အော်ထလီပါတန်ရှင်းပါတယ်အင်္ဂါလည်းတော်ပြီးတန်ပါတယ်ကြိုက်ပုံစံလေး